Japan နိုင်ငံဟာ America နဲ့ကုန်သွယ်ရေးဆိုင်ရာဆွေးနွေးမှုမှာအကြက်တဲတွေရင်ဆိုင်နေရတာကြောင့် Japan ဝန်ကြီးချုပ်ရှင်ဆိုအာဘဲကအစိုးရအဖွဲ့ကိုအင်္ဂါနေ့ကပြန်လည်ဖွဲ့စည်းလိုက်ပြီးအဓိကကျတဲ့တန်တမန်ရေးရာနဲ့စီးပွားရေးဆိုင်ရာတာဝန်တွေကိုပြန်လည်ချုပ်ကန်ထားလိုက်ပါတယ်။အာဘဲဟာ Liberal Democratic Party ဥက္ကဋ္ဌအဖြစ်ပြီးခဲ့တဲ့စက်တင်ဘာလကတတိယအကြိမ်မြောက်ပြန်လည်ရွေးကောက်ခံရပြီးနောက်ဂျပန်ဝန်ကြီးချုပ်ယာရူကိုနောက်ထပ်3နှစ်တာဝန်ယူသွားမှာဖြစ်ပါတယ်။အာဘဲဆိုရစတင်တာဝန်ထမ်းဆောင်ခဲ့တဲ့2012ခုနှစ်ကတည်းကအစိုးရအဖွဲ့ကိုပြန်လည်ဖွဲ့စည်းပြီးတာဝန်တွေပြန်လည်ခွဲဝေပေးတာကို၄ကြိမ်မြောက်ပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။ကုန်သွယ်ရေးနဲ့တခြားကိစ္စရပ်တွေမှာအမေရိကန်ခေါင်းဆောင်တွေနဲ့ခက်ခက်ခဲခဲဆွေးနွေးညှိနှိုင်းမှုတွေကိုဆောင်ရွက်နေရတဲ့နိုင်ငံခြားရေးဝန်ကြီးတာရိုကိုနိုဗန်နာရေးဝန်ကြီးတာရိုအာဆိုစီးပွားရေးဝန်ကြီးတိုရှိမီဆူမိုတဲကီနဲ့ကုန်သွယ်ရေးဝန်ကြီးဟီရိုရှိဂဲဆဲကိုရူဟာအဘဲဆိုရအဖွဲ့မှာအဓိကအဖွဲ့ဝင်တွေဖြစ်ပါတယ်။国会の第一党である自由民主党がリーダーシップ取ってですね、まあ具体的なもうすでにお示しを。အာနာယပါတီဖြစ်တဲ့ဂျပန်လစ်ဘရယ်ဒီမိုကရက်တစ်ပါတီဟာဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့အတွက်ကတဦးဆောင်ရွက်မှုတွေကိုလာမယ့်လွတ်တော်အစည်းအဝေးမှာစတင်သင့်ပါတယ်။ဒီအစည်းအဝေးတိုင်းဆိုရင်ဖွဲ့စည်းပုံအခြေခံဥပဒေကိုတင်ပြပြီးနောက်မှာလွတ်တော်အစည်းအဝေးကိုဘယ်လိုကျင်းပမလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့ခံမှန်းရခတ်ပါတယ်။မဲခွန်းဆုံးဖြတ်ဖို့အတည်ပြုချက်ကိုရရှိတာတဲ့လွတ်တော်မှာ၃ပုံ၂ပုံအနိုင်ရဖို့ကကျွန်တော်တို့အတွက်အခက်အခဲတွေအများကြီးရှိနေပါတယ်။ဒါပေမဲ့လည်းဂျွန်းမောင်ဖွဲ့ရည်နဲ့တိုက်ခန့်ပါတီတွေကထောက်ခံမှုတွေအများကြီးရရှိဖို့ကျွန်တော်တို့ဆောင်ရွက်တည်တယ်လို့ကျွန်တော်ယုံကြည်ပါတယ်။အနာယပါတီရဲ့အမျိုးသားလုံခြုံရေးဆိုင်ရာကျွမ်းကျင်သူပညာရှင်တက်ကဲရှိအီဝါယာကိုကကွယ်ရေးဝန်ကြီးအဖြစ်အဘေးကခန့်အပ်ခဲ့ပါတယ်။ဂျပန်နိုင်ငံရဲ့စီးရေးခန့်ကဏ္ဍကိုပိုပြီးအင်အားကောင်းလာအောင်ဆောင်ရွက်ဖို့အတွက်လက်ရှိမူပေါင်းတွေအတိုင်းဆောင်ရွက်သွားမယ်လို့ခန့်မှန်းထားကြပါတယ်။အဘေးဟာပါတီခေါင်းဆောင်ရွှေကောက်ပွဲမှာဩဇာအာဏာကျဆင်းနေတယ်လို့ထင်ရပေမဲ့လည်းပါတီမှာသူ့ရဲ့ဩဇာအာဏာကိုပြန်လည်ချုပ်ကန်ထားနိုင်ခဲ့တာဖြစ်ပါတယ်။အာဘဲဟာဂျပန်အစိုးရအဖွဲ့19ဦးမှာတဝက်ကျော်ကိုအသစ်ပြောင်းလဲခန့်အပ်ခဲ့ပြီးအများစုမှာဂျပန်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုဆောင်ရွက်ဖို့အတွက်ကူညီသွားမယ်သူ့ရဲ့လူယုံတွေနဲ့ထောက်ခံသူတွေဖြစ်ပါတယ်။ဒါပေမဲ့လည်းဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့အတွက်အခက်အခဲတွေအများကြီးရှိနေပါတယ်။